အောင်မြင်နေတဲ့ရွှေဆိုင်တဆိုင်ရဲ့တနည်းအရွယ်သားငယ်လေးတူရဲ့ခင်မွန်းဖြစ်သူရဲ့ကိုဆွန့်လွတ်ပြီးသာသနာဘောင်ကိုအပိတိုင်ဝင်ရောက်သွားခဲ့သူကတော့ဆရာလေးခေမာရန်တီပဲဖြစ်ပါတယ်။ဘဝတစ်လျှောက်လုံးသာသနာပြုဖို့အတွက်ပြည့်ပြည့်စုံတဲ့ဘဝကိုဆွန့်လွတ်သွားတဲ့ဆရာလေးခေမာရန်တီရဲ့နာမည်ကတော့မတ်ချင်မြန်နိုးဖြစ်ပါတယ်လူဘဝအသက်20အရွယ်ကလေးကယောဂီတွေကိုတရားပြရင်သန္ဓနာဘောင်ကိုအပိတိုင်ဝင်ရောက်ဖို့ကြိုးစားခဲ့ပေမယ့်ဆရာတော်ကြီးတွေရဲ့ဩဝါဒကြောင့်လူ့ကြောင့်လည်းပဲသန္ဓနာပြုတရားပြခဲ့ပါတယ်မတ်ချင်မြန်တို့ဟာရုပ်ရည်ရူပကအရာအမျိုးသမီးတွေမှာရှိတဲ့ရှိတိုက်တဲ့အလှတရားများကိုပိုင်ဆိုင်ထားပြီးပညာရည်ချင်းမှာလည်းကွန်ပျူတာတက္ကသိုလ်ဒုတိယနှစ်ကျောင်းသူတူပဲဖြစ်ပါတယ်။စီဝါရေးရာမှာလည်းအောင်မြင်နေတဲ့ရွှေစံတစ်ခုကိုပိုင်ဆိုင်ထားပြီးမိသားစုရဲ့ဘဝနောင်ရေးမှာဆက်အေးရလောက်တဲ့ဘဝကိုပိုင်ဆိုင်ထားသူပဲဖြစ်ပါတယ်။မချင်မြန်တော့ဟာဒီလိုအေးချမ်းတဲ့ဘဝမှာနေထိုင်ရင်ဘဝတစ်စချိုးပြောင်းလဲလာစေမယ့်အကြောင်းအရာတစ်ခုပေါ်ပေါက်လာခဲ့ပါတယ်။အသက်24နှစ်အရွယ်မှာညီငွေစရာလော်ကီလူပေါင်းကိုပြစ်တန်ဆွလို့ပြီးသာသနာဘောင်ကိုဝင်ရောက်ဖို့အတွက်မိသားစုနဲ့ချစ်ခင်ရတဲ့သားလေးကိုပါအဆက်အသွယ်ဖြတ်တောက်ခဲ့ပါတော့တယ်။တမန်လူတွေဖို့ဖြတ်တောက်ရန်အင်မတန်မှခက်ခဲလာတဲ့မိသားစုတေးသားချင်းချာတန်ရောစဉ်တွေနဲ့လော်ကီစီစဉ်တွေကိုဘယ်လိုဖြတ်တောက်ခဲ့ရသလဲဆိုတာမချစ်မြန်တဲ့တစ်ဖြစ်လဲဆရာလေးခေမာရန်တီကအခုလိုပြောကြားခဲ့ပါတယ်။ဆရာလေးအနေနဲ့ကတန်ရောစင်တွေကိုဘယ်လိုဖြတ်တယ်လဲဆိုရင်အခုသာသနာဘောင်ဝင်ရောက်မှဖြတ်တော့တာမဟုတ်ပဲနဲ့မဂ္ဂဝိပဿနာတရားစတင်အားထုတ်ကြတဲ့ကတဖြည်းဖြည်းဖြတ်တော့ခဲ့တာလို့ပြောပါတယ်အဲ့ဒီအချိန်တုန်းကတော့ဝိပဿနာဉာဏ်နဲ့ဖြတ်တော့ခဲ့တာဖြစ်ပြီးယခုသာသနာဘောင်ဝင်ရောက်မှသာရဝိထုယမိသားစုတန်ရောစင်ကိုအပြည့်တိုင်ဆွန့်လွတ်ခဲ့တာဖြစ်တယ်လို့ပြောပါတယ်ဆရာလေးအနေနဲ့ဖြတ်ရခဲ့ဆုံးကသာသမီတန်ရောစင်ဖြစ်ပြီးတရားအားထုတ်ရင်းနဲ့ตาเวตะมีเวบาเวญาเวสุบีอสวยมทาတော့เวဖြတ်တော့နိုင်လောက်တော်လေးကိုကြိုးစားခဲ့ရတာလို့ပြောပါတယ်မချင်းမြန်တို့မနလေတိုင်းဒေတာကြီးမုတ်ကုံမြို့နယ်မှာမွေးဖွားခဲ့ပြီးရန်ကုန်မြို့မှာကြီးပြင်းခဲ့ပါတယ်အဖွားဥဆုထွန်းနဲ့အမိတော်မင်းစီတို့မွေးဖွားခဲ့တဲ့တမီ၃ဦးအနက်မှာအကြီးဆုံးတမီပဲဖြစ်ပါတယ်ယခုအချိန်မှာတော့ဆရာလေးခင်မာရန်တီဟာဘကိုးတိုင်းဒေတာကြီးအင်းတကော်မြို့နယ်မှာသောညတ္တဓမ္မရန်သည်တရားရိပ်တာကိုဖွင့်လေပြီယောဂီသူတော်စင်ပေါင်းများစွာကိုတရားပြကကိုယ်တိုင်လည်းတရားဘာဝနာအားထုတ်ရင်းနဲ့လက်ကုဒ္ဒရာအကျိုးကိုအာပတယတည်ဖို့အကျိုးဆောင်နေပြီပဲဖြစ်ပါတယ်သောညတ္တဓမ္မရန်သည်တရားရိပ်တာမှာယောဂီတိလရှင်နဲ့တန်ခါပေါင်း300ကျော်ကိုနေ့စဉ်စားတောက်ဖို့အတွက်ဆရာလေးကအပြည့်အဝတာဝန်ယူထားပါတယ်တရားရိပ်တာကိုရပိုင်လာပိုင်းနာမကတသက်လုံးနေထိုင်ကတရားအားထုတ်နိုင်သည့်အထိတာဝန်ယူစောင့်ရှောက်ထားပါတယ်။လာရောက်တရားဘာဝနာချင့်ကြံမဲ့ပုဂ္ဂိုလ်များအနေနဲ့တကူရီသုံးပစ္စည်းနဲ့မှတ်ပုံတင်တစ်ခုသာလိုအပ်ပြီးတခြားဘာမှမလိုအပ်ပါဘူး။တရားအားထုတ်မယ်ဆိုရင်ရပိုင်လာပိုင်းနာမကဘဝနောက်ဆုံးအချိန်အထိအေးအေးချမ်းချမ်းနဲ့တရားဘာဝနာအားထုတ်နိုင်အောင်ဆရာလေးခင်မာရန်တီရဲ့တရားရိပ်တာမှာတော်ဝင်ယူတာပါတယ်အခုလိုပြိုမြင့်နှုတ်နယ်မှုတွေနဲ့အတူဘဝရဲ့စီစဉ်တွေကိုဆွန့်လုကအမှန်တကယ်အေးချမ်းရာဖြစ်တဲ့တရားရိပ်တာကိုထူထောင်ထားပြီးကိုယ်တိုင်လည်းတရားကျင့်ကြံကယောဂီသူတော်စင်ပေါင်းများစွာကိုတရားဘာဝနာအားထုတ်အောင်ကုညီဆောက်ချောက်ရင်းတရားပြနေတဲ့ဆရာလေးခင်မာရန်တီရဲ့အကြောင်းကိုလူအများသိရှိပြီးတာရုအနုမောဒနာခေါ်ဆိုနိုင်စီဖို့မျှဝေပေးလိုက်ရပါတယ်ခင်ဗျာအဆုံးထိနားဆင်ပြီလို့ကျေးဇူးတင်ပါတယ်